RFA ပိတ်သက်များမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်ရောက်နေတာကတော့ American နိုင်ငံ Washington DC မှာနေတဲ့ American ASEAN စီးပွားရေးကောင်စီကနေမြန်မာကျောင်းသားတွေကိုပေးအပ်တဲ့ပညာတော်သင်ဆုရန်ပုံငွေညစာစားပွဲမှာဖြစ်ပါတယ် မြန်မာ နိုင်ငံမှာ စစ်တပ်က အာဏာသိမ်းလိုက်ပြီး နောက်ပိုင်းမှာ အမေရိကန် နိုင်ငံမှာ ရောက်နေတဲ့ မြန်မာကျောင်းသားတွေ ပညာသင်ယူဖို့ အခက်အခဲတွေ့နေကြတဲ့ မြန်မာကျောင်းသားတွေကို ပညာတော်သင်ဆု ပေးအပ်နေတဲ့ အစီအစဉ်ဖြစ်ပါတယ် Eric Rose for $1,000 မြန်မာနိုင်ငံမှာ စစ်တပ်က အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာ အမေရိကန် စီးပွားရေးလုပ်ငန်းတွေကနေ နိုင်ငံရေးပြည်ပခါတွေမှာ ပါဝင်ခြင်းမရှိဘဲ မြန်မာပြည်သူတွေကို အကောင်းဆုံးကူညီနိုင်မယ့် နည်းလမ်းအဖြစ်နဲ့ ဒီပညာတော်သင်ဆုကို ဖန်တီးခဲ့တဲ့အကြောင်း USABCI ရဲ့ မြန်မာပညာတော်သင်ဆုရန်ပုံငွေ တည်ထောင်သူ ကိုလှဖုန်းမြင့်က ပြောပါတယ် အဓိကအားဖြင့်တော့ American လုပ်ငန်းတွေရဲ့ ဒီနိုင်ငံရေးပြည်ပခါနှစ်ခုကြားမှာ ဝင်မပါခြင်းနဲ့ဆန္ဒရဲ့အတစ်ပိုင်း နောက်တစ်ပိုင်းကတော့ အခုလိုမျိုးနိုင်ငံရေးပြည်ပခါနဲ့ စီးပွားရေးပြည်ပခါတွေများတဲ့အချိန်မှာ ဒီမြန်မာနိုင်ငံလက်ရှိအာဏာပိုင်မျိုးစုံရဲ့ဒီပါဝင်ပတ်သက်မှုတက်တက်များရှောင်းနေတာတဲ့ပိုင်းအကြောင်းမလို့ဒီတို့ရဲ့ထွက်တဲ့ငွေရောသုံးတဲ့ငွေရောပါစအနေအဆုံးထိ Washington DC ခြေစိုက် American ASEAN စီးပွားရေးကောင်စီဟာ American နိုင်ငံနဲ့ ASEAN နိုင်ငံတွေကြား စီးပွားရေးနဲ့ကုန်သွယ်ရေးလုပ်ငန်းတွေတိုးတက်ရေးအတွက် ဆောင်ရွက်နေတဲ့အဖွဲ့အစည်းဖြစ်ပြီး ဒီအဖွဲ့အစည်းရဲ့အကျိုးမြတ်ကိုအဓိကမထားတဲ့လုပ်ငန်းတွေဆောင်ရွက်ဖို့ USABCI ကိုဖွဲ့စည်းထားတာဖြစ်ပါတယ် Chevron, Matter နဲ့ Bower Asia Group တို့လိုမြန်မာနိုင်ငံမှာစီးပွားရေးလုပ်ကိုင်ခဲ့တဲ့ American လုပ်ငန်းတွေကနေဘဏ္ဍာရေးမတည်မှုနဲ့တည်ထောင်ထားတဲ့ဒီပညာတော်သင်ဆုမှာ American နိုင်ငံတက္ကသိုလ်ကောလိပ်တွေမှာပညာသင်ကြားနေတဲ့တက္ကသိုလ်ကျောင်းသားတွေကလိုအပ်ချက်ရှိသူတွေကိုတစ်နှစ်ကို American ဒေါ်လာ $5,000 နှုန်းနဲ့ 3 နှစ်ထိ ပေးအပ်ပြီးဆက်လက်ပညာသင်ကြားနိုင်ဖို့ကူညီထောက်ပံ့နေတာဖြစ်ပါတယ် American ဆိုရက USA အဖွဲ့ရဲ့ရန်ပုံငွေ American ဒေါ်လာ $45 သန်းအထိအသုံးပြုပြီး မြန်မာနိုင်ငံတွင်းနဲ့နေဆက်ဒေသကစစ်ဘေးရှောင်ကျောင်းသားတွေဒေသတွင်း ASEAN နိုင်ငံတွေမှာပညာသင်ကြားနိုင်မှုပညာတော်သင်ဆုတွေပေးအပ်မယ့်အစီအစဉ်ကိုမကြာခင်မှာစတင်ဖို့လည်းရှိနေပြီး ဒီအစီအစဉ်မှာလည်း US ASEAN Business Council ကမိတ်ဖက်အဖွဲ့အစည်းအနေနဲ့ပါဝင်ဖို့ရှိတဲ့အကြောင်းကိုလှဖုန်းမြင့်ကပြောပါတယ် US ရောက်နေပြီပဲ US ရောက်နေကျောင်းသားတွေကဘာများထက်ကူညီလိုသေးလို့လဲပေါ့နော် တကယ်မြန်မာပြည်မှာ US မှာရောက်နေကျောင်းသားတွေအကူအညီလိုတဲ့ကျောင်းသားတွေအများကြီးရှိနေသေးတယ်ဆိုတဲ့ဟာအဲဒီပြောဆိုချက်တွေကိုထည့်သွင်းစဉ်းစားပြီးတော့အခု USAID နော် IIE လိုဖွဲ့စည်းမျိုးနဲ့ကျွန်တော်တို့ပူးပေါင်းပြီးတော့ကျွန်တော်တို့ private sector ဘက်က internship လိုမျိုးတွေနော်ဒီအလုပ်သင်ပညာရေးပါဝင်ကူညီမှုနဲ့ကျွန်တော်တို့ဒီ US အစိုးရရှိမှငွေ budget တောင်းတဲ့ဟာမျိုးကျွန်တော်တို့နောက်ကွယ်ကနေပါဝင်ကူညီခဲ့ပါတယ်ဒီနှစ်ကုန်မှာဒေါ်လာ $45 သန်း grant တခုကျွန်တော်တို့ကြေညာဖို့ရည်ရွယ်ပါတယ်အဲ့ grant ကနေဒီမြန်မာနိုင်ငံတွင်းရှိနေတဲ့ကျောင်းသားတွေနေဆန်းမှာဒုက္ခရောက်နေတဲ့စစ်ဘေးရှောင်လူငယ်တွေအကုန်လုံးဒေသတွင်းရှိတဲ့တက္ကသိုလ်တွေ ASEAN ဒေသတွင်းရှိတဲ့တက္ကသိုလ်တွေမှာတက်နိုင်မဲ့ပမာဏပိုကြီးတဲ့ scholarship တခုကျွန်တော်တို့ကြေညာဖို့အစီအစဉ်ရည်ရွယ်ဆိုတဲ့အကြောင်းကိုအခုရစပြီးကျွန်တော်တို့ဟိုတိခင်းပြောကြားခြင်းပါ US ASEAN Business Council ဟာအရှေ့တောင်အာရှနိုင်ငံတွေမှာအလုပ်လုပ်နေတဲ့ American စီးပွားရေးလုပ်ငန်းပေါင်း 180 ကျော်နဲ့ချိတ်ဆက်ထားတဲ့အတွက် American အစိုးရကပေးအပ်မယ့်ပညာတော်သင်ဆုနဲ့ကျောင်းတက်မယ့်ကျောင်းသားတွေဟာ American ကုမ္ပဏီတွေမှာ internship အလုပ်သင်ဖြစ်ဝင်ရောက်လုပ်ကိုင်ရင်ပညာသင်ကြားနိုင်မှုအကူအညီပေးသွားမှာဖြစ်တယ်လို့သူကပြောပါတယ် ကြာသပတေးနေ့ကပြုလုပ်တဲ့အခမ်းအနားကိုတက်ရောက်လာတဲ့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံအမတ်ဟောင်း Mr. Derek Mitchell ကတော့ခုချိန်မှာပြည်ပရောက်မြန်မာလူငယ်တွေရဲ့ပညာရေးအတွက်ယင်းနှိမ့်ညွှန်နာဟာမြန်မာနိုင်ငံအတွက်အကောင်းဆုံးယင်းနှိမ့်ညွှန်မှုဖြစ်တယ်လို့သူပြောပါတယ် To continue to be in the US and continue their education အခုချိန်မှာမြန်မာကျောင်းသားတွေအနေနဲ့အမေရိကန်နိုင်ငံမှာဆက်လက်နေထိုင်ပြီးပညာဆက်လက်သင်ယူနိုင်စေမယ့်ဘလို့အကူအညီထောက်ပံ့မျိုးကိုမဆိုလိုအပ်ပါတယ်ဒါကမြန်မာနိုင်ငံရဲ့အနာဂတ်အတွက်ယင်းနှိမ့်ညွှန်မှုဖြစ်ပါတယ် ဒီပညာတော်သင်ဆုရတဲ့ကျောင်းသားတွေဟာဘာသာရပ်အမျိုးမျိုးကိုအထူးပြုသင်ယူနေသူတွေဖြစ်ပါတယ်။နောက်ပြီးကျယ်ပြန့်တဲ့လူမျိုးပေါင်းစုံလည်းပါဝင်ပါတယ်။ဒီကျောင်းသားတွေဟာမြန်မာနိုင်ငံရဲ့အနာဂတ်မျှော်လင့်ချက်နဲ့အလားအလာကောင်းတွေကိုကိုးစားပြုတဲ့သူတွေဖြစ်ပါတယ်။အမေရိကန်နိုင်ငံမှာရောက်နေတဲ့မြန်မာကျောင်းသားတွေကိုလည်းကိုယ့်နိုင်ငံနဲ့ကြံခဲ့တဲ့မိသားစုတွေမိတ်ဆွေပေါင်းသင်းတွေအားလုံးအတွက်ရည်စူးပြီး Pinyago Joza de Ujava, General Along Dudaqua Taibo Wenibare. Now the Chema, Yaman Nangango Bianwabi, Lula de Democracy Nangan Pia on the South Deniyama, Pawenjabalu, Majajimare. A nigga pillow de Jamongwe Naza Sawema, Yamazanari Dwejamongwe Titanu, Kutla Pomye, Yamanangan Saya American Tamahao, Derry Mitchene, American Lodoma, Yamayido Asozon, Luksha Tansugere, Outlodo Mahao, Don Maglinowski Road, Teos Gabio Gezapi, Pinal Den Suyashidu, Yamazanat Ugale, Jesu Desgapio Jagevare. The Kanama, US ASEAN Business Council Pansane, Yama Nubinashini Yisuetare Pijigarigo, Atandate Leland Demwe, Silent Auction, Pulo Yang Chapi, American Dollar, Tatanjoti, Shapwinangere, Lutia Vakamia. Chanoy Jagom Yamama, Didrengo, American and Washington Disimuro, Arafi Yonjokani, Totwing at the party.